ပညာရေးဆိုင်ရာအချက်အလက်တွေကိုကျယ်ကျယ်ပြန့်ပြန့်သိရှိနားလည်စေဖို့နဲ့ပညာရေးကဏ္ဍမြန်မာ့ဘုတ်ရည်ရွယ်ပြီးပြသခဲ့တဲ့မြန်မာ International Education Career Fair 2016ပြပွဲဟာ3ရက်ကြာပြသသွားဖို့ရှိနေပါတယ်။ပြပွဲကိုကုမ္ပဏီ60နီးပါးကပြာခန်းပေါင်း90ကျော်နဲ့ခင်းချင်းပြသခဲ့ပြီးပြည်တွင်းပြည်ပကတက္ကသိုလ် IT ပညာရေးသင်တန်းကျောင်း၊ခီးသွွားလုပ်ငန်းသင်တန်းကျောင်း၊လေကြောင်းသင်တန်းကျောင်းနဲ့နိုင်ငံခြားဘာသာစကားသင်တန်းကျောင်းတို့ကလည်းပါဝင်ပြသခဲ့ပါတယ်။ပညာရေးပိုင်းမှာတော့ပညာရေးကဏ္ဍအစစုံလင်းလင်းနဲ့ပါပါတယ်။သင်တန်းကျောင်းတွေပါတယ်။နောက်ပညာရေးဝန်ဆောင်မှုတွေပါတယ်။နောက်တခြားပညာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေတော်တော်များများတော့ကျွန်တော်ဒီပွဲလေးမှာပါပါတယ်။ဟုတ်ကဲ့ဟိုကျွန်တော်တို့ဒီမှာဒီပညာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပွဲမှာလာမယ်ဆိုရင်အဓိကဒီကိုလိုအပ်နေတဲ့ပေါ့ပညာရေးနဲ့ပတ်သက်တဲ့အလုံးကိုလိုအပ်နေတဲ့ဟာလေးတွေရှိရဆိုရင်ဒီမှာဟိုဖြည့်ဆည်းနိုင်နေတယ်ပေါ့နော်။ပြီးတော့တခြားသိချင်တဲ့ဟာတွေရှိရဆိုရင်ပညာရေးနဲ့ပတ်သက်တာလည်းအလုံးကိုဒီမှာတနေရာထဲမှာသိရှိလို့ရမှာပေါ့။လောကနဲ့ပတ်သက်ပြီးတော့လည်းဒီလောကခွင့်လန်းနေကိုဒီပွဲလေးကိုလာခြင်းမြင်ရရှိမှာပေါ့။အဲ့ဒီအကျိုးကျေးဇူးတွေလည်းအလောကခွင့်လန်းနေနဲ့ပြပွဲမှာပါဝင်ခဲ့ပေမဲ့ပြသသူနဲ့ပါပြီးပညာရေးကိုအဓိကပြသခဲ့တဲ့ဒီပြပွဲမှာတော့အင်ဂျင်နီယာ၊ဆေးပညာနဲ့စီးပွားစီမံခန့်ခွဲမှုသင်တန်းကျောင်းတွေလည်းပါဝင်ပြသခဲ့တာပါ။လုံငယ်ငါးနှစ်ကစပြီးတည်ထောင်ခဲ့တဲ့အချိန်မှာကျွန်တော်တို့ဒီပလိုမာသင်တန်းတွေနဲ့စခဲ့တယ်ရှင်။တော့ဒီမှာအလုပ်ကိုင်ခွင့်လန်းသေးတဲ့ LCCI နဲ့တင်ပါတယ်။ PA ခါမှာ Finance ပေါ့နော် Management Accounting မှာ UK ရဲ့ Number 1လို့ပြောရတဲ့စီမံကိုလည်းတင်ပါတယ်ရှင်။အဲ့ဒါ PA ခါမှာကျွန်တော်တို့မဟာပွဲပေါ့နော် MBA ပွဲကိုလည်းတင်ပါတယ်။ပြီးတော့ချောင်းချွေးပွဲကိုလည်းတင်ပါတယ်ရှင်။ငါးနှစ်တာကတိုးတက်မှုလာလာစွာကျောင်းသားဥည်ရတဲ့ပြတ်တာပေါ့နော်။နောက်တစ်ခါကျအောင်ချက်ပေါ့ကျွန်တော်တို့ကကျောင်းသားဥည်တွေအဓိကတော့ကိုရှိလာတဲ့ကျောင်းသားတွေအောင်ချက်ကျွန်တော်တို့ကထားရရှင်။ဘာလို့လဲကျွန်တော်တို့ရှိမှကျွန်တော်တို့ကြောင်းပါစစ်တဲ့ဆောင်ပွဲတွေကတော့ကျွန်တော်တို့ဘေးကင်းထိတာမဟုတ်ဘူးလေ။အကုန်လုံးကနိုင်ငံသားလာရဲ့မိခွန်းတွေကိုသူတို့ဖြေရတာ။ပြီးရဲ့ခါကျတော့ British Council နေပြီးရောဆောင်ပွဲစီစဉ်ပေးရဖြစ်တဲ့အတွက် quality ကောင်းတော့ကျွန်တော်တို့အဓိကအောင်ချက်ကိုပြန်ကားလုပ်ရရှင်။အောင်ချက်ကတော့ကျွန်တော်ဆက်ဆောက်ဖွင့်ခြင်းတော့ဆိုလို့ရှိရင် CMA လို့ subject ကိုဆိုလို့ရှိရင်ဘာ learning challenge ဖြစ်တဲ့အောက်မှာလည်း80ရာမှဖြစ်တယ်80ရာမှအောင်လာဆိုတဲ့ခါကျတော့CMA တို့ဘာလို့ဆိုလို့ရှိရင်ပထမဆုံးကအောင်ချက်က60ရာကနေတော့ပဲရှိရရှင်။ခုစအောင်ချက်ကဒီရင်ဒီပါကတက္ကသိုလ်ကောလိပ်တွေကပါပါဝင်ပြသနေတဲ့ဒီပြပွဲမှာတော့ပညာရေးအလိုက်နေ့စဉ်ဟောပြောပွဲတွေပါစီစဉ်ထားပြီးပွဲလာရောက်သူတွေကိုဟန်ဆက်တွေကန်ဆယ်မဲ့ဖောက်ဝေးသွားဖို့လည်းရှိနေပါတယ်